မင်္ဂလာပါခင်ဗျာမွန်ကြီးဒီမညာနဲ့ကြိုဆိုပါရစေစီနီမာဘော်ဒီကျူတိုရီယယ်လေးလို့ကြောင်းကျောင်းအနေနဲ့လုပ်မဲ့ကျူနေရကျူတိုရီယယ်ကကင်မရာကျောင်းကိုပြောမှာဖြစ်ပါတယ်ဘာလို့ကျောင်းလို့လဲဆိုလို့ရှိရင်ကျွန်တော်တို့ကကြည့်ကြအောင်အဲဖီဂါတစ်ခုယူထားလိုက်မယ်ဒါလေးကိုကျွန်တော်တို့ဟာဒါကိုကျွန်တော်တို့ export ထုတ်ပြီးကျွန်တော်တို့ API ထုတ်ပြီးဆိုပါဆိုကျွန်တော်တို့အဲဗီဒီယိုဖိုင်အနေနဲ့ထုတ်လိုက်ပြီးပေါ့နော်ထုတ်တဲ့ခါကျတော့ရှိရင်သူကနေပြီးတော့ zero ကနေတော့ဒီ90အချိန်ထိရပါတော့ဒါလိုပလေးလိုက်မယ်ဆိုဒီတိုင်းကြီးပဲဖြစ်နေရပါတော့အဲဒါလိုပလေးလိုက်ရတယ်ပါတော့90နာထိရပါအဲ့ဒီဖြစ်နေရပါတော့ကင်မရာ view တဗျူးထဲမှာဖြစ်နေရပါတော့ဒါကိုကျွန်တော်မလိုချင်ဘူးကင်မရာ view ဒီ0ကနေ90အချိန်နာလောက်မှာကင်မရာ view 3 view လောက်ကိုထည့်ပြီးတော့မှာကြည့်ချင်တယ်ဘယ်လိုနေထားမျိုးလဲဆိုလို့ချင်းကျွန်တော်ထားပါတော့30 20နာလောက်မှာဆိုလို့ချင်းကျွန်တော်သူ့ကိုမလဲ့မယ်ပါလဲ့ခိုင်းမယ်ဆိုတော့ကျွန်တော်လဲ့ခိုင်းလိုက်မယ်အဲအဲ့လိုပုံစံလေးကြည့်မယ်နောက်ပြီးလို့ရှိရင်လဲ့မယ်ပြီးလို့ရှိရင်နောက်ထပ်ဒီ60နားလောက်ကိုပေါ့နော်60နားလောက်ဆိုလို့ရှိရင်ကျွန်တော်တို့သူ့ကိုအဲတော်တော်လေးပြန်လဲ့လိုက်မယ်ပေါ့နော်ဆိုတော့အောက်ကိုလဲ့ကြည့်လိုက်မယ်အဲအဲ့လိုလဲ့မယ်ပေါ့နော်ပြီးလို့ရှိရင်ဒီ90နားလောက်ကိုကျွန်တော်တို့ထပ်ဆင်ပြီးတော့မှအဲ့လိုပဲပြန်လဲ့လိုက်မယ်ပေါ့နော်โอเคအဲ့လိုပုံစံလေးလဲ့ပြီးတော့မှကြည့်သွားစေချင်တယ်ပဲကြာထပါခုတော့ဘာမှမဖြစ်ဘူးပေါ့နော်ဒီမှာအောက်ဆိုတော့တမျက်နာတဲ့ဟိုမမြင်နေရတဲ့ပေါ့နော်ကိုရှင့်နေရှင့်နေတဲ့မျက်နှာပြန်တိုင်းတာကိုပဲတော့မြင်နေရတဲ့အတွက်အလုံးမလို့ဘူးပေါ့နော်ဒါကိုလို့ကျွန်တော်တို့ဘာဘယ်လိုလုပ်ပြရမလဲခဏပြောလို့0ကနေ20နာလောက်မှာလဲ့သွားတဲ့ပုံစံလေးပေါ့နော်ပြီးလို့ရှင့်20နဲ့60နာထီကိုခဏအောက် view လေးကိုလဲ့သွားတဲ့ပုံစံလေးပြီးရှင့်60နဲ့90နာထီကိုနောက်ထပ်ပြန်လဲ့တဲ့ပုံစံလေးကိုကြည့်ချင်တယ်အဲ့လိုကြည့်မယ်ဆိုကျွန်တော်ကင်မရာကိုတုံးပြရမှာဖြစ်ပါတယ် OK အဲ့ဒီအကြောင်းလေးကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်โอเคซ่าเนี่ยตั้วยောက်เจอไฟดานิวดาวน์เลยมั้ยเนาะอ่ะพี่ยินเจอคุณปုံสันไดนี้ปอนเนาะฟีเจอร์ก็อยู่ท้าเลยมั้ยพี่รู้ชินเจอแคมเราต้องมาผิดทางด้วยแคมเราอยู่บามั้ยดีเนี่ยมาแคมเราชื่อบาได้ดีแคมเราเนี่ยอย่างจ้าของเราปอซุงก็แคมเราจ้าของยินชินปะบามั้ยโอเคดีแคมเราคลิกตะเช็ดนี่เลยป่ะแคมเราคลิกตะเช็ดนี่ทํามั้ยพี่รู้ชินดีติงเกต้าเลยตะเช็ดนี่อ่ะบามั้ยนี่พี่รู้ชินเจอเรามาแคมเราเนี่ย use camera နဲ့ camera ကိုယူထားပြလို့လိုပါတယ်။ okay ဒါဆိုလို့ရှိရင်တော့အောင်ဝင်ပြီပေါ့နော်။ဒီမှာပြီလို့ရှိရင်ဒါနဲ့အစသုံးထားမယ်။ဒီမှာရောင်တင်းနေခုနကကြောင့်လှုပ်ထားမှာတော့ဒါလေးပြန်ဖြစ်လိုက်မယ်။အစနဲ့ပြန်တော့မှာမဟုတ်လို့ပါ။ max camera ကိုယူထားမယ်။ပြီလို့ရှိရင်အဲ camera ကိုယူထားပါ။ဒါယူပဲနော်။ဒါယူထားပါနော်။ဒါယူထားမယ်။ပြီလို့ရှိရင်ခုနကကျွန်တော်လှုပ်ထားတဲ့ပုံစံတိုင်းနေပေါ့နော်။အဲကင်မရာနဲ့မယူစကင်မရာနဲ့ဒီကင်မရာယူပေါ့နော်။ Okay ဒါတို့နေထားရပြီပေါ့နော်။အဲ့လိုနေထားရတဲ့နေရာမှာမလုပ်ကြမလဲကျွန်တော်မလုပ်မလဲဆိုလို့ရှင်ဒီလိုကလေးတစ်ချက်နေမယ်။ဒါဆိုရင်မနီရောင်းနေကြောင်းတော့ပါလေ။ပြီးရင်ကျွန်တော်တို့သူ30နားလောက်ကိုထားလိုက်မယ်။ဘာလို့ဆိုတော့3ပိုင်း90ဖြစ်နေပေါ့။3ပိုင်းဆိုရင်30ပေါ့နော်။3လုံးပုံတစ်ပုံလောက်ကိုယူလိုက်တယ်။ပြီးလို့ရှင်သူ့ကိုလဲပတ်လိုက်တယ်ပေါ့နော်။ခုနလိုချင်တဲ့နေရာထိလဲပတ်လိုက်တယ်။အဲဒါဆိုလို့ရှိရင်ဒီနေမှာ30မှာ3လင်းပေါလာပြီပေါ့နော်။ Okay နော်အလုပ်လုပ်လို့မလုပ်တော့ဆောက်တော့ကြည့်အောင်။ Okay မလုပ်လို့တော့တွေ့ရပါလိမ့်မယ်။ပါပါနော်။ကျွန်တော်ကနည်းနည်းဆုပ်ကြည့်လိုက်ပါ။ Okay ဒီမှာ spray ကြည့်လိုက်။0ကနေ30 ठी ရကျွန်တော်လဲပါတော့ပါမယ်။0ကနေ30 ठी လဲပါတော့ပါမယ်။30ကနေထပ်ဆင်ပြီးတော့မှကျွန်တော်တို့ဒီ60နာ ठी ကိုယူမှာပါနော်။60နာလောက်ယူမယ်ပြီးတော့ရှင်ခုနပုံစံတိုင်းကျွန်တော်အောက်ကနည်းနည်းလေးကြည့်ကြည့်လိုက်မယ်ပေါ့နော်โอเคအဲ့လိုလိုလာမလို့လာကြည့်ရအောင်ကျွန်တော်အဲ့လိုလိုပါတယ်ဟိုကဟိုတော့လောအငိမ့်ပြေမနေတော့ဘူးပေါ့နော်ဇီတော့နေ30 ठी ကျွန်တော်လှည့်လိုက်တယ် view တိုင်းပြီးလို့ရှင်30နဲ့60 ठी နည်းနည်းအောက်ကိုစောက်ကြည့်လိုက်တယ်ဒါပြီးတော့ရှင်60နဲ့လို90 ठी ကိုကျွန်တော်ထပ်ပြီးတော့နည်းနည်းလေးပြန်လှည့်ပေးလိုက်ပေါ့နော်โอเคဒါဆိုလို့ရှင်ကျွန်တော်ခဏလေး view တစ်ခုတည်းမရတော့မနဲ့အားလုံးလဲပတ်ပြီးဖြစ်နေတာကိုတွေ့တော့ပါမယ်။ Okay ပြေးကြည့်ကြအောင်။လဲတော့တယ်။အောက်ပြန်တော့တယ်။ပြင်ပြန်လဲတော့။ Okay ဒါကကျွန်တော်ကင်မရာ view ရဲ့သဘောတရားပါ။တေချာလေးအဲကြည့်ပြကြပါတော့စာချင်းဆိုလို့ရှိရင်မျက်စိလဲနိုင်တယ်ပေါ့နော်။ Okay ကျွန်တော်အစနဲ့ပြန်လှုပ်ကြည့်အောင်။ Find new ကနေပဲတော့ကြည့်လှုပ်ကြအောင်အစနဲ့ပေါ့နော်။ Okay ကိုရှင်းလင်းမှုရှိအောင်ကျွန်တော် Blast Stone နဲ့ဟိုယူလိုက်ပါမယ်။ဒါလေးပတ်ကြည့်အောင်ပေါ့နော်။ Okay ခဏလို့ကင်မရာယူမယ်ကင်မရာကိုဒီတင်ကြတာလေးရဒီနေရာလေးအဖြူအောင်လေးပြအောင်ကလစ်နေထားတယ်ပြီးလို့ရှင်ကင်မရာတွေကနေ use ကင်မရာရနေပြီးတော့ကင်မရာကိုယူပစ်လိုက်ပါပြီးလို့ရှင်ဒီမှာကျွန်တော်တို့ဒီတင်ကြတာလေးကိုကလစ်ချက်နေမယ်နှစ်တန်းနဲ့ဒီအနီအောင်လေးဖြစ်လာရင်ပေါ့နော်ဒါဆိုရင်ရပြင်တော့ရွှေ့ပါ30နာဒီကိုရွှေ့လိုက်ရွှေ့ပြီးတော့မှသူ့ကို
ဒီ rotation tool လေးနဲ့လဲလိုက်ပါတော့လဲလိုက်တယ်โอเคလောက်လောက်လောက်မလားလောက်လားကြည့်ကြအောင်ကျွန်တော်လောက်လောက်လောက်ပါတယ်30နာလောက်ကိုလဲတယ်အဲပြီးလို့ရှိရင်ကျွန်တော်တို့60နာလောက်ကိုထပ်ဆင်ပြီးတော့အပေါ်ကိုလဲခံလိုက်မှာပေါ့နော်တို့ပုံစံလေးโอเคလောက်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 ကြည့်ကြအောင်လောက်ပါတယ်ကျွန်တော်တို့ကလဲလိုက်ပြီ60လဲလဲလိုက်ပြီအပြည့်ရှင်ဒီ rotation တစ်ခုပဲလာကျွန်တော်ဂျန်နဲ့ဟာလက်လှုပ်လို့ရတာပေါ့နော်အထားမှာ rotation ဘယ်အရင်လှုပ်ပြပါမလဲအဲနောက်ထပ်90နာလောက်ကိုပြန်ထားမယ်ပြီးလို့ရှင် rotation ထပ်လဲလိုက်ပါနော်โอเคဒါဆိုလို့ရှင်အဲမရရပါနော်ကြီးလိုက်မယ်လဲတော့ပါပြီဒီမှာအဲဒါကင်မရာကစားတာဖြစ်ပါတယ်အရာဥထု object ကိုလှုပ်ရှားတာမဟုတ်ဘူးပေါ့နော် object ကိုအတီးပဲထားတာနောက်ကင်မရာကိုပဲကစားလိုက်တဲ့အတွက်အဲ့လို animation တွေရနေဖြစ်ပါတယ်โอเคခုနကကျွန်တော် rotation ကစားတဲ့အခု scale တွေ move ဒီ net scale ကစားကြအောင်ပေါ့နော် okay close all ကျွန်တော်လို့ပြေးလိုက်မယ်ပေါ့နော်အဲပြီးလို့ရှင်ခုနကအရာဝတ္ထုကိုကစားမယ်ကျွန်တော်တို့အလွယ်ကူဆုံးဖြစ်အောင်ကျုပ်လေးနဲ့ပဲကစားကြအောင်ဒါဒီနေသားရှိရပေါ့နော်ပြီးလို့ရှင်ကျွန်တော်ကင်မရာကိုယူတယ်ပြီးလို့ရှင်ဒီတင်ကြတာလေးကိုနှိပ်တယ်ပြီးရင်ကျွန်တော်တို့ကင်မရာတွေကနေပြီးတော့use camera တွေကနေကင်မရာကိုယူပြီးရင်အချိန်တိုင်းတာ30နာရီလောက်ကိုအဲမနမမယူပါလို့တရားကိုအရင်နေပြီးလို့ပါတယ်အတူပြူစိုက်ဖို့လို့ပါတယ်မျက်စိလေးတက်လို့ပါโอเคပြီးရင်30ကိုယူလိုက်ပါမယ်ပြီးရှင်ကျွန်တော်ခုနလိုတရှိအောင်မတုံးမင်းတဲ့ scale ကိုတုံးလိုက်အောင်ပေါ့နော် scale ကိုယူလိုက်ယူကြည့်လိုက်ဒိโอเคအလုပ်လုပ်လို့မလို့ကြည့်ကြည့်အောင်ပါပါနော်โอเค0ကနေလို့30ကိုတော့တကား scale ကြည့်လာတယ်ထပ်ပြီးတော့မှ60ကိုပြန်တော့တကားကျွန်တော် scale ကိုပြန်ယူတည်လိုက်ပါနော်ဒါဆိုလည်းရအောင်မအားနေတော့မယ်ဆိုလို့ရှင်ကြီးလာတယ်ပြီးရင်ပြန်တီးတော့ရတယ်ပေါ့နော်ဒါတော့ကင်မရာ view ကိုကစားရဖြစ်ပါတယ်အဲ့ဒီပုံစံတိုင်းမဲ့နောက်ထပ်ကြံကိုလှုပ်ပေးလို့ရတာပေါ့နော် why new ကိုတွားပြီးတော့မှကျွန်တော်တို့တုံးခုစလုံးရောပြီးတုံးကြည့်အောင်ပေါ့နော်ဒီက scale ကို take move တွေကိုရုံတုံးရအောင် okay ဆက်ဆက်ချင်းကျွန်တော်ကင်မရာ view ကင်မရာကိုယူပါမယ်ကင်မရာကိုယူမယ်ပြီးရင်ဒီရဲ့အဆိုင်လေးကိုဖြူအောင်လေးကို click တစ်ချက်နှိပ်ထားလိုက်ပါမယ်ပြီးရင်ဖြူအောင်ဖြစ်တော့အောင်လို့ပေါ့နော်နှိပ်ထားပါမယ်ပြီးရင် use camera တွေကကင်မရာကိုယူပါမယ်ပြီးလို့ရှင်ကျွန်တော်ဒီတင်ကြတာလေးကို click တစ်ချက်နှိပ်မယ်ဒါဆိုရင်အနီအောင်လေးတွေစာနာမှာ selection ဝင်တော့တယ်ပြီးလို့ရှင်ကျွန်တော်30ကိုယူထားပါမယ်30ကိုယူပြီးတော့ကျွန်တော် rotation tool လေးနဲ့rotation tool လေးနဲ့နည်းလေးတော့လဲလိုက်မယ် okayโอเคလဲတော့ရပါတော့ဒီက30ထိလို့လဲတယ်ပြီးလို့ရှင်အဲ30ကနေလို့60နာထိအဲကျွန်တော်တစ်ချက်စကေးတူးလေးကိုနည်းနည်းတုံးကြည့်အောင်30နာကနေမို့လို့အဆောက်ကနေတွားမယ်တနေโอเคဒီမှာကျွန်တော်အဆောက်ကနေဖြစ်သွားပါလားဒါထပ်ဆင်ပြီးတော့မှတဘောပေါက်တော့တော့ဒီချာလေးကြည့်ကြပါတော့ဒီဟာကိုလုတ်ပါများပိုင်းတော့တဖြည်းဖြည်းနဲ့တဘောပေါက်တော့မှဖြစ်ပါနည်းအခုဆိုကျွန်တော်စကေးတူးကိုဒီ60ထိယူလိုက်တဲ့တဘောမှဖြစ်သွားတယ်โอเคအခုတော့ပုံပုံလဲလုပ်ကြည့်ရင်လည်းဖြည်းဖြည်းချင်းတော့ပေါ့တော့မှာဖြစ်ပါတယ်။ Okay ဒီမှာ scale ကတခါတည်းကြော့တက်လာတာပါနော်။60 Okay နောက်ထားကျွန်တော်ဒီအစားနဲ့ပြန်သွားမယ်။ဟုတ်တယ်။ဒီနောက်60အောင်90နာလောက်ပါကျွန်တော်ဒီ move tool လေးတစ်ချက်တုံးကြည့်အောင်။ရွှေ့လိုက်တယ်ဘုကနေရာရွှေ့ကြည့်လိုက်တယ်။ Okay Okay မှာပါနော်။ပြေးကြည့်ရအောင်ခုနလဲတယ်စကေးကြီးလာတယ်โอเค move view ပါတယ်ဒါကင်မရာရဲ့အလုပ်လုပ်ပုံတဘောတရားတစ်ခုပေါ့နော်တော်တော်လေးကိုလည်းတုံးပါတယ်ကျွန်တော်အမြဲတမ်းတုံးပြနေတဲ့ကင်မရာ view လေးပေါ့နော်ဒီ animation လေးကိုပေါ့နော်ဒီပုံစံမျိုးကိုကျွန်တော် tutorial လောက်တိုင်းတင်ကားစာတွေလောက်တိုင်းတစ်ခုခုဖန်တီးမှုပြတိုင်းဒီကင်မရာ view ကိုအမြဲတမ်းတုံးတာပါโอเคဒါလေးကိုနားလည်မယ်ဆိုလို့ရှင်ကြာနေရတယ်လေဘောပေါ့မယ်လို့ယုံကြည်ပါတယ်โอเคကျေးဇူးတင်ပါတယ်အောင်နေတော့နောက်ကင်မရာ view တခုပါနော်โอเค